ပြီးခဲ့တဲ့ဇန်နဝါရီလ14ရက်နေ့ကဘကိုးတိုင်းဝန်ကြီးချုပ်နှုတ်ထွက်ပေးဖို့ဒေသခံအင်အား200ခန့်ကဆန္ဒထုတ်ပေါ်ခဲ့ကြတာပါဆန္ဒထုတ်ပေါ်မှာဘကိုးမြို့က NLD ပါတီဝင်တချို့ပါဝင်နေပြီးဆန္ဒပြကောင်မှာပါဝင်တဲ့ပါတီဝင်တွေကိုပါတီတာဝန်ရှိသူတွေကအရေးယူမယ်ဆိုပြီးအတန်းတွေထွက်နေတာပါဆန္ဒပြတာကကိုယ့်ရဲ့အဆိုးရွားဖြစ်တဲ့အတွက်မကျင်နိုင်ရင်အဆင်စင်တိုင်ကြနိုင်ပြီး NLD ပါတီဝင်တွေအနေနဲ့ဆန္ဒပြကောင်မှာဥဆောင်မှုမပြုသင့်ဘူးလို့စာထုတ်ထားပါတယ်ဒါပေမဲ့အရေးယူဖို့တင်ပြလာရင်တော့အဆင်စင်ဘိုဟိုတိတင်ပြပြီးဘိုရဲ့ညွှန်ကြားမှုတိုင်ဆောင်ရွက်သွားမယ်လို့ဘကိုးတိုင်း NLD ဥက္ကဋ္ဌကပြောပါတယ်ကျွန်တော်တို့အနေနဲ့ကတော့ဒီဘကိုးမြို့နယ်လုံမှုဆောင်အဖွဲ့ရဲ့ဒီဆောင်ရွက်ချက်ပေါ်မှာပဲကျွန်တော်တို့စောင့်ကြည့်နေတာပေါ့နော်အဲသူတို့ကဒီမြို့တိုင်းလုံမှုဆောင်အဖွဲ့ကစာထုတ်ထားတယ်အဲဒီအဖွဲ့စီကထုတ်တဲ့စာကိုမလိုက်နိုင်ဘူးဆိုလို့ရှိရင်ဘကိုးမြို့နယ်လုံမှုဆောင်အဖွဲ့ကနေဒီတော့လိုအပ်တယ်လို့ကျွန်တော်တို့အစစ်စစ်ပေါ့နော်အဲကျွန်တော်တို့တည်ပြမယ်ကျွန်တော်တို့ကလည်းကျွန်တော်တို့တိုက်ရုံရောက်တဲ့ခါကျရင်ကျွန်တော်တို့ကဘကိုးလောကုဇောအဖွဲ့နဲ့ကျွန်တော်တို့စီကထေသေးရေးအဖွဲ့တွေကိုကျွန်တော်တို့ဒီမြို့နယ်ရဲ့တည်ပြချက်ပေါ်မှာပြန်ပြီးတော့ကျွန်တော်တို့တည်ပြပြီးတော့ညှို့ချချက်ကိုကျွန်တော်တောင်းယူมาဖြစ်တာစနစ်ပြောက်မှာ NLD ပါတီဝင်တွေ30လောက်ပါတယ်လို့ဆိုပါတယ် NLD ပါတီရဲ့စီကံတွေထဲမှာလည်းပါတီဝင်တွေစနစ်မပြောက်ဘူးဆိုတာမပါဘူးလို့လည်းဆိုပါတယ်ဒီလိုအရေးယူမယ်လို့အတန်တွေထွက်လာတာဟာပါတီဝင်တွေနဲ့ပါတီထိပ်ပိုင်းခေါင်းဆောင်တွေကိုဖွာတာဖြစ်တယ်လို့စနစ်ပြောက်မှာပါဝင်တဲ့ NLD ပါတီဝင်2ကDVV ကိုပြောပါတယ်ဒါပေမဲ့ကျွန်တော်တို့စနစ်ပြောက်ပွဲမှာတောင်းဆိုခဲ့တဲ့ message ရရှင်းရှင်းလေးအချက်လေးချက်ကျွန်တော်တောင်းဆိုတယ်ဘုရုရှိတာတောင်းဆိုတယ်ဆိုဝန်ကြီးချုပ်ရတောင်းဆိုတယ်ဒါပဲကျွန်တော်ဘာမှရှုပ်ထွေးရတာမရှိဘူးအဲ့ဒါနဲ့ပတ်သက်ပြီးတော့ပါတီဝင်တွေကိုပါတီကအရေးယူမယ်ဆိုပြီးတော့တည်င်းနေဟော့လာတယ်ဘုရုကပြောလိုက်လေကျွန်တော်အဲ့ဒါကိုကျွန်တော်အရင်သိကြကျွန်တော်တို့ပါတီကတရားဝင်ထုတ်ပြန်တဲ့စာထဲမှာကျွန်တော်တို့အရေးယူမယ်ဆိုတာမပါဘူးအဲ့လိုပဲပါတီဝင်စီမင်းစည်းကမ်းစာအုပ်ထဲမှာလည်းပဲပါတီဝင်တွေဆန္ဒမပြလို့ပြောရတဲ့အချက်မပါဘူးအဲ့တော့ပါတီဝင်စီမင်းစည်းကမ်းစာအုပ်မှာလည်းမပါတဲ့ပါတီရဲ့ထိုက်တဲ့အားလို့ထုတ်ပြန်တဲ့73ရက်ထဲမှာထုတ်ပြန်တဲ့စာထဲမှာလည်းပါတီဝင်တွေကိုဒီဆန္ဒပြပွဲမှာဝင်ပါခဲ့ရအရေးယူမယ်ဆိုတဲ့အချက်မပါဘဲနဲ့ဘယ်သူကဘယ်လိုစကားကားပြီးတော့ပြောလိုက်တယ်လဲသူတို့ဘယ်လိုရည်ရွယ်ချက်ပြောလဲတော့မသိပေနဲ့ကျွန်တော်တို့ကောက်ချက်ချရတော့ကျွန်တော်တို့တိုက်တာဝန်ကြီးချုပ်ကိုကျွန်တော်တို့တောင်းဆိုတာအချက်လေးချက်ဒီလောက်ရှင်းနေတဲ့အရာကိုကျွန်တော်တို့ပါတီဝင်တွေနဲ့ပါတီထိပ်ပိုင်းခေါင်းဆောင်တွေကိုပြန်ပြီးလှည့်တိုက်တဲ့စကားကိုဖွားတယ်လို့ပဲကျွန်တော်ယူဆတယ်အဲ့ဒီကဆန္ဒပြသူတွေရဒေတာတွင်တရားဥပဒေစိုးမိုးမှုရှိအောင်ဆောင်ရွက်ပေးနိုင်ခြင်းမရှိတာတွေဒီလိုမျိုးပြဿနာတွေကိုဖြေရှင်းပေးနိုင်ခြင်းမရှိတာတွေကြောင့်ဝန်ကြီးချုပ်နှုတ်ထွက်ပေးဖို့စတဲ့ကြွကြော်တိုင်းနဲ့ကြွကြော်ခဲ့ကြတာပါကျွန်တော်ကတော့ရန်နိုင်ဇော်ဝင်းပါ